ီမိုကရက်တစ်မြန်မာအသံ TVB ရအော်တိုဘားလ17ရက်ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့ကချင်စစ်ရှောင်စခန်းကိုတိုက်ခိုက်မှုနဲ့ပတ်သက်ပြီးနိုင်ငံတကာကကန့်ကွက်ရှုတ်ချလိုက်တဲ့သတင်း၊ဒူဘိုချုပ်ကြီးမိုးမြင့်ထွန်းနဲ့ဗိုလ်မှူးချုပ်ရန်အောင်စိုးတို့ကိုထောင်ဒဏ်တသက်တကျွန်းချမှတ်လိုက်တဲ့သတင်းနဲ့ပဲခူးရေဘေးကူညီကယ်ဆယ်ရေးသွားရောက်သူတွေကိုစစ်ကောင်စီကခေါ်ယူစစ်ဆေးတဲ့သတင်းတွေနားဆင်ကြရမှာပါ။စစ်ဘေးရရပြစ်မှတ်မဟုတ်တဲ့အရက်သားတွေနေထိုင်တဲ့ကချင်စစ်ရှောင်စခန်းကိုဘုံကျဲတိုက်ခိုက်ခဲ့တဲ့အာဏာသိမ်းစစ်ကောင်စီရဲ့လို့ရကူကုလသမဂ္ဂအမေရိကန်ကနေဒါပြင်သစ်စတဲ့နိုင်ငံတကာတိုက်ဝန်းကအပြင်းထန်ကန့်ကွက်ရှုတ်ချလိုက်ပါတယ်။အောက်တိုဘာ9ရက်ည17နာရီခွဲလောက်မှာစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ကချင်ပြည်နယ်လိုင်စာမြို့နီမုံလန်ခက်စစ်ရှောင်စခန်းကအမျိုးသမီးနဲ့ကလေးငယ်တွေပါဝင်29ဦးသေဆုံးခဲ့ပြီး59ဦးဒဏ်ရာရရှိခဲ့ပါတယ်။ဒီဖြစ်ရပ်နဲ့ပတ်သက်ပြီးကုလသမဂ္ဂအတွင်းမှအန်တိုနီယိုဂူဒါရက်စ်ကစိုးရိမ်ထိတ်လန့်မိကြောင်းနဲ့ဒီလောက်ရအတွက်တာဝန်ရှိသူတွေတာဝန်ခံရမှာဖြစ်တယ်လို့ပြောပါတယ်။ကချင်စစ်ဘေးရှောင်စခန်းကိုစစ်ကောင်စီရဲ့ပုံကျမှုကြောင့်တေဆုံးမှုတွေရှိတာကိုကြားသိရပြီးအလွန်အမင်းစိုးရိမ်တယ်လို့အမေရိကန်နိုင်ငံသားဝင်ကြီးဌာနကလည်းထုတ်ပြန်ပါတယ်။အလားတူကနေဒါနိုင်ငံကလည်းအရက်သားတွေကိုပြစ်မှတ်ထားတာနဲ့တပ်ဖြတ်တာဟာနိုင်ငံတကာဥပဒေတွေကိုချိုးဖောက်တာဖြစ်လို့အဆိုပါအကြမ်းဖက်လောက်ရကိုရှုတ်ချတယ်လို့ပြောပါတယ်။အကြမ်းဖက်မှုတွေကိုချက်ချင်းရပ်တန့်ဖို့နိုင်ငံတကာဥပဒေတွေကိုလိုက်နာဖို့နဲ့မြန်မာနိုင်ငံမှာလူသားချင်းစာနာမှုအကူအညီတွေအပြည့်အဝနဲ့အကန့်အသတ်မရှိပေးခွင့်ပြုဖို့ကိုလည်းကနေဒါကထပ်မံတောင်းဆိုလိုက်ပါတယ်။အပြင်သစ်နိုင်ငံကလည်းပြင်းထန်စွာစန့်ကျင်ရှုံချလိုက်ပြီးအခုလိုရက်သားတွေကိုအစုလိုက်ပြုံလိုက်တပ်ဖြတ်တာဟာနိုင်ငံတကာလူသားချင်းစာနာထောက်ထားရေးဥပဒေတွေကိုမြန်မာစစ်တပ်ကလုံးဝမထင်မဲ့မြင်ပြုထားတယ်ဆိုတဲ့အပေါ်နောက်ထပ်သက်သေခံလိုက်တဲ့ဖြစ်ရပ်တစ်ခုပဲလို့ပြင်သစ်ကပြောပါတယ်။ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဗိုလ်မှူးချုပ်ရန်အောင်စိုးတို့ကိုစစ်ကောင်စီကထောက်ပံ့ပေးတဲ့နောက်စစ်ခုံရုံးနဲ့စစ်ဆေးပြီးထောင်ဒဏ်20နဲ့ညီမျှတဲ့တသက်တကြုံပြစ်ဒဏ်ချမှတ်ခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ပါတယ်။ဒုတိယဗိုလ်ချုပ်ကြီးဟောင်းမိုးမြင့်ထွန်းဟာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဥက္ကဋ္ဌနိုင်ငံသား၃ဦးကြီးကြပ်ရေးကော်မတီဥက္ကဋ္ဌကုံသင်မှုနဲ့ကုံစီစည်းစိမ်မှုများမန်ကန်မြန်ဆိုင်ရေးဗဟိုကော်မတီဥက္ကဋ္ဌတာဝန်တွေကိုထမ်းဆောင်စဉ်တွင်လက်စားခဲ့တာကြောင့်လို့ဆိုပါတယ်။ဗိုလ်မှူးချုပ်ဟောင်းရန်အောင်စိုးဟာလည်းကုံတယ်မှုနဲ့ကုံစီစည်းစိမ်မှုများမှန်ကန်မြန်ဆိုင်ရေးဗဟိုကော်မတီတွဲဖက်အတွင်းရမှုတာဝန်ထမ်းဆောင်စဉ်ကလက်လာပါကုံကျိုးယူတာနိုင်ငံသား၃ရဲ့ဆရာမူဝါဒအရေးကြီးကုံစီဆရာမူဝါဒနဲ့အခြားစီးပွားရေးဆရာမူဝါဒတွေနဲ့ဆက်ကျင်ပြီးနိုင်ငံတော်သစ္စာဖောက်ဖျက်မှုကိုဒုတိယဗိုလ်ချုပ်ကြီးဟောင်းမုံမြင့်ထွန်းနဲ့အတူပူးပေါင်းကျူးလွန်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်ရေဘေးဒုက္ခကြီးကျယ်ခံစားနေရတဲ့ပဲခူးမျိုးကပြည်သူတွေအတွက်ကူညီကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ပေးဖို့နိုင်ငံအနှံ့ပြားကရောက်လာတဲ့လူမှုကူညီရေးအသင်းဝင်တွေကိုစစ်ကောင်စီလက်အောက်ခံပဲခူးမျိုးနဲ့အုပ်ချုပ်ရေးမှူးကခေါ်ယူဆစ်ဆင်းနေပါတယ်ပဲခူးမျိုးမှာနှစ်ပေါင်း60အတွင်းအဆိုးရွားဆုံးရေဘေးဒုက္ခနဲ့ပြည်သူတွေခံစားနေရတာဖြစ်ပြီးတဘာဝဘေးအန္တရာယ်ကြုံတွေ့နေရတဲ့ရေဘေးတိမ်းရှောင်သူတွေကိုကူညီကယ်ဆယ်ဖို့နိုင်ငံအနှံ့ကလူမှုကူညီရေးအသင်းဝင်တွေပဲခူးမျိုးကိုရောက်ရှိနေချိန်မှာမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကခေါ်ယူစစ်ဆေးတာလို့ကယ်ဆယ်ရေးအဖွဲ့သားတယောက်ကပြောပါတယ်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လူအခွင့်အရေးချိုးဖောက်မှုပုံမပြင်းထန်လာပြီးအဲ့ဒါတွေဟာတရုတ်နိုင်ငံ BRI ပိုလမ်းမစီမံကိန်းတိုးချဲ့မှုနဲ့ဆက်စပ်နေတယ်လို့ထိုင်းခြေဆိုင်ကချင်အမျိုးသမီးအစည်းအရုံး KWAT ကပြောပါတယ်။2022ခုနှစ်နှစ်လပိုင်းကစပြီးစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ထိခိုက်သူ200နီးပါးလူသားအတိုင်းဖြစ်စေခိုင်းခံရသူ223ဦးထိတိတိတတ်တာတိုးမြင့်လာတယ်လို့ KWAT ရဲ့သွင်းဆွနေသောကားပေါက်များလို့အမည်ပေးထားတဲ့အစင်ခန်းစာမှာဖော်ပြပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကျူးလွန်တဲ့လူခွင့်ချိုးဖောက်မှုအများစုဟာတရုတ်နိုင်ငံရဲ့ BRI ပိုလမ်းမစီမံကိန်းရဲ့အခြေခံအဆောက်အုံအရေးကြီးတဲ့တကားပေါက်တွေဖြစ်တဲ့မြန်မာပြည်မြောက်ပိုင်းအထက်တည်ယူပို့ဆောင်ရေးလမ်းကြောင်းတစ်လျှောက်မှာဖြစ်ပွားနေတယ်လို့ဆိုပါတယ်အဲ့ဒီအခြေအနေဟာအထက်တည်ယူပို့ဆောင်ရေးတွေးကြောထိန်းချုပ်မှုကိုကာကွယ်ဖို့စစ်ကောင်စီကရည်ရွယ်ချက်ရှိရှိလှုပ်ဆောင်နေတာပဲဖြစ်တယ်လို့ KWAT ကသုံးသပ်ထားပါတယ်စိုက်ပျိုးကုန်ကြစည်းရိတ်တွေအဖက်ဖက်ကမြင့်တက်နေခြင်း2023မိုးစဘာနဲ့2024နွေစဘာရသည့်အတွက်စဘာတင်ပေါင်းတရာအခြေခံရည်ညွှန်းစိမ်းနှုန်းကို7သိန်းခွဲနှုန်းတက်မှတ်ကြောင်းတောင်တူလေသမားအခွင့်ရေးကောက်ွင့်ရင်းနဲ့အကျိုးစီးပွားမြင့်တင်ရေးဦးဆောင်အဖွဲ့ကအောက်တိုဘာ10ရက်နေ့မှာကြေညာပါတယ်အခြေခံဈေးအထက်မှာဖြစ်ပေါ်နေတဲ့စဘာအမျိုးအစားတွေအတွက်ဈေးကွက်ပေါက်ဈေးတိုင်းတာဝယ်ယူရမှာဖြစ်ပြီးဈေးကွက်ပေါက်ဈေးကအခြေခံဈေးအောက်မှာဖြစ်နေတဲ့စဘာမျိုးအစားတွေအတွက်အခြေခံဈေးနှုန်းတိုင်းဝယ်ယူပေးရမယ်လို့လည်းကြေညာချက်မှာပါရှိပါတယ်